ရှင်စရာကောင်းတဲ့နေရာတောင်ဧရာဝတီဘဏ်ရဲ့ NPU credit card နဲ့ဖြတ်သားလိုက်ပါဧရာဝတီဘဏ်ရဲ့ NPU credit card ဆိုလို့ကျွန်တော်တို့တင်ပြထားနိုင်တယ်အော်တိုဘားလ20ရက်နေ့ကတရုတ်သမ္မတရှီဂျင်းပင်နဲ့ဖိလစ်ပိုင်သမ္မတရိုဒရီဂိုဒူတာတီဟာနှစ်နိုင်ငံဆက်ဆံရေးတွင်းမြင်ပြီးအပြန်အလှန်ယုံကြည်မှုတွေကိုပုံမတိဆောက်သွားဖို့ကတိပြုပြောကြားခဲ့တယ်လို့တရုတ်တာဝန်ရှိသူတွေကဆိုပါတယ်တရုတ်နိုင်ငံဟာ၄ရက်ကြာချစ်ချည်ရေးခီးစဉ်အဖြစ်ရောက်ရှိလာခဲ့တဲ့ဖိလစ်ပိုင်သမ္မတဒူတာတီကိုတီအမ်မင်းမြန်မာရှိရဲ့ Great Hall of the People ခန်းမအပြင်ဘက်မှာနိုင်ငံတော်အခမ်းအနားနဲ့ကြိုဆိုခဲ့ပြီးနှစ်နိုင်ငံခေါင်းဆောင်နှုတ်ဟာအနီယောင်ကော်စောဘော်ကနေဘေဂျင်းရှင်လျက်လမ်းလျှောက်ခါဂုံပြူတပ်ဖွဲ့ကိုလှည့်လည်စစ်ဆေးခဲ့တယ်လို့သိရပါတယ်တရုတ်သမ္မတရှီဂျင်းပင်ဟာတရုတ်နဲ့ဖိလစ်ပိုင်နိုင်ငံကိုပင်လယ်ပြင်ဖြတ်ကျော်အင်ကြီးချင်းနိုင်ငံတွေအဖြစ်သုံးလုံးပြောဆိုခဲ့တယ်လို့စင်ဝါသတင်းဌာနမှဖော်ပြခဲ့ပါတယ်ဖိလစ်ပိုင်သမ္မတဒူတာတီဟာအမေရိကန်နိုင်ငံနဲ့ဆက်ဆံရေးကိုရှော့ချပြီးတရုတ်နိုင်ငံနဲ့တန်တမန်ဆက်ဆံရေးတို့မြင့်ကနှစ်နိုင်ငံအကျိုးစီးပွားအတွက်နီးနီးကပ်ကပ်ပူးပေါင်းဆောင်ရွက်သွားဖို့ရည်ရွယ်နေတာလည်းဖြစ်ပါတယ်ဖိလစ်ပိုင်သမ္မတဟာဘန်နီနိုအကွီနိုလက်ထက်ကဖိလစ်ပိုင်နဲ့တရုတ်နဲ့နိုင်ငံကြားမှာတောင်တရုတ်ပင်လယ်ရေးကိစ္စနဲ့ပတ်သက်ပြီးတင်းမာမှုတွေရှိခဲ့ပေမဲ့2016ခုနှစ်ဇွန်လမှာတော့သမ္မတဒူတာတီစတင်တာဝန်ထမ်းဆောင်ခြင်းကစပြီးနှစ်နိုင်ငံဆက်ဆံရေးဟာအပြောင်းအလဲတွေဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်တနိုင်ငံကောင်းဆောင်တွေဟာချစ်ကြည်ရင်းကြီးရဲ့တန်တမာဆက်ဆံရေးကိုတိုးမြင့်ဖော်ဆောင်မှုအတွက်တရားဝင်ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးစီးပွားရေးအခြေခံအဆောက်အအုံစိုက်ပျိုးရေးအပါအဝင်ကဏ္ဍအသီးသီးမှာတနိုင်ငံပူးပေါင်းဆောင်ရွက်ရေးသဘောတူစာချုပ်23ခုကိုလက်မှတ်ရေးထိုးခဲ့တယ်လို့သိရပါဗျ။